မဒါပကင်ထိုးနေတဲ့နေရာပကင်ထိုးဖို့နေရာမှာဖပြီးတာပြန်ထွက်ဖို့ကားတယ်အဲ့လိုနေတာဒီမှာရက်ထားတာဒီကဟာလားရတယ်ပေါ့